အောင်လို့မလာပါအောင်လို့ channel ကနေကြိုးစားလိုက်ပါတယ်တော့ငယ်ငယ်သွားလိုက်တာเนาะကျွန်တော် channel မရှိတော့ဘူးလေဟိုတနင်္လာနေ့ content ထွက်ပြီးတိုင်းတနင်္လာနေ့ content ထွက်ပြီးတိုင်းမှာဖြစ်ချက်ဟိုလာတက်တဲ့ဟာလေးတွေကိုကျွန်တော်တစ်ချက်ပြပါမယ်เนาะအဲ့မှာကြည့်လိုက်เนาะဟိုရှိလို့တနင်္လာနေ့မနေ့မှာ content စီးနဲ့ထွက်ပြီးသွားလို့ရှင်သူ့ရဲ့အောက်မှာနှစ်ကကတ်လိုက်တယ်เนาะနှစ်တော့မှာနှစ်ကတ်လိုက်တယ်ပြီးသွားလို့ရှင်လက်ခတ်ထွက်တယ်เนาะအဲ့မှာစုံတုံးရဆိုရင်လက်ခတ်ထွက်တယ်เนาะချက်ကြည့်တာเนาะဒီအောင်မျိုးဖြစ်စင်တော့ခုနပြင်းရှိရပြအဲ့ဒါကျွန်တော်ချက်ကြည့်ပါမယ်เนาะဒီတော့လို့ရှင်ဟုတ်လားတနင်္လာနေ့မှာကွန်တုံးဆိုပြီးထွက်တယ်နော်ကျွန်တော်လာတနင်္လာနေ့မှာကွန်တုံးဆိုပြီးထွက်တယ်နော်တနင်္လာနေ့သူ့ရဲ့အောက်မှာပေါ့နော်ဒီနှစ်ရက်အတွင်းမှာနှစ်ဆိုပြီးကတ်လိုက်တယ်ပြီးတော့နက်ခတ်96ဆိုပြီးထွက်တယ်နော်နက်ခတ်96ဆိုပြီးထွက်တယ်နော်ပြီးတော့လို့ရှင်ကျွန်တော်တို့ဒီဘက်90နော်90ဆိုပြီးကျွန်တော်ရှိတယ်အဲ့90ဆိုပြီးတော့ဒီဘက်ရှိနော်ပြီးတော့လို့ရှင်သူ့ရဲ့အောက်မှာဟိုက်မှာ၄နှစ်ဆိုပြီးတော့နှစ်ကနော်ဒီဘက်ကျွန်တော်နှစ်ရက်အတွင်းမှာကတ်လိုက်တယ်ပြီးတော့လို့ရှင်နက်ခတ်ကလည်းဒီမှာ18ဒီမှာ၄နှစ်ဆိုပြီးတော့ထွက်တယ်နော်ပြန်ပြီးတော့ဟိုတနင်္လာနေ့ဒီမနေ့ပိုင်းကွန်ဖက်လို့ရှင်ဘာဖြစ်လဲဆိုတော့သူကဒီနှစ်ရက်တည်းမှာနှစ်ကဘယ်လိုဘယ်လိုနည်းလဲမဆိုရင်ဟိုအင်္ဂါမစင်ဒီကြောက်အင်္ဂါမစင်ဘုရဘူးမှာစင်တယ်ဗျာနှစ်ကနှစ်ရက်တည်းကတ်လိုက်တယ်ပြီးသွားလို့ရှင်မဖြစ်မနေနှစ်ဆက်နှစ်ခတ်စင်ပြီးရေပေါ့နော်ကျွန်တော်ဆောင်ရမ်းစီပါစစ်စမ်းတစ်ချက်ကြည့်ပါနော်ဘုံတော်များဆိုရင်နော်တနင်္လာနေ့မှာဘုံတော်များဆိုပြီးတော့ထွက်တယ်သူ့ရဲ့အောက်မှာဒီမှာ၈နှစ်ဆိုပြီးတော့နှစ်၆တူပါလို့ကတ်လိုက်တယ်ထားတနင်္လာနေ့ကလည်းတော့ထားလိုက်တော့နော်၈နှစ်ဆိုပြီးတော့ကတ်လိုက်ကြပါနော်၈နှစ်ဆိုပြီးတော့ဒီမှာတော့ဒီတပင်ကတော့နှက်ခတ်မတွေ့ဘူးပေါ့နော်ဒီတပင်ကတော့ဒီတပင်ကတော့နှက်ခတ်မတွေ့ဘူးပြက်တယ်ဒါပေမဲ့နှစ်ကတော့ပါနေပဲနော်ကွန်တက်ဆိုပြီးပါနော်ကွန်တက်ဆိုပြီးသူ့ရဲ့အောက်မှာဒီမှာ၄နှစ်၄နှစ်ဆိုပြီးသူ့နောက်မှာနော်နှစ်လည်းပါတယ်နှက်ခတ်လည်းပါတယ်နော်ကတ်လိုက်တယ်နော်ပြီးတော့ရှင်ဟိုမှာတက်တယ်ကွန်ကူဆိုပြီးတော့တက်တယ်နော်သူ့ရဲ့အောက်မှာ၁နှစ်ဆိုပြီးကတ်လိုက်တယ်နော်ပြီးရင်ဟိုမှာ၆ကူဆိုပြီးနှက်ခတ်ကတ်တယ်နော်နှစ်ရက်တွင်းမှာပဲနော်ဒီမှာဟိုမှာ၈ဟုတ်ရှိဆိုရရှိတယ်သူရဲ့နောင်မတာထားဒီတိုင်းနာနေကလန်ထားလိုက်တော့ဒီမှာနှစ်တုံးများဆိုပြီးနှစ်တောက်ကတ်လိုက်တယ်ဟုတ်ပြီ69ဆိုပြီးလက်ခက်ကထွက်တယ်ဒီ container နဲ့တိုင်းနာနေမနဲ့မှာထွက်တိုင်းမှာအဓိကအများဆုံးထွက်တာဒီ၄နှစ်နဲ့69ဗျအဟားလေးကြလို့ရှိရင်နှလုံးလုံးတော့ထွက်တယ်ပေါ့နော်၄နှစ်နဲ့69ခုနှစ်ပင်လုံးမှာတော့တပင်တော့ပြတ်ထားတယ်လက်ခက်ကဒါပေမဲ့နှစ်ကတော့လုံးဝမပြတ်ဘူးဒီနှစ်ရက်အတွင်းမှာတေချာပေါက်ကပ်ပြီးတော့လိုက်ပြီးရေနော်အားကြောင့်ဒီနှစ်ရက်အတွင်းမှာတေချာပေါက်နှစ်လာဖို့ရှိတယ်ဒီနေ့မလာရင်မနဲ့ကတော့နှစ်ကတေချာပေါက်ဆင်းဖို့ရှိတယ်ပြီးတော့ကျွန်တော်တို့တခုတိုက်ဆိုင်တာလေးပေါ့နော်ကျွန်တော်ဒီကလင်နာမှာကြည့်ရတဲ့ဟာလေးကိုတစ်ချက်ဟိုတွေ့ထားတာလေးပြပြပေးမယ်နော်ဒါကတော့ရှေ့မှာပေါ့နော်ဒီမှာဆိုရင်တော့တပင်း2ပင်း3ပင်း4ပင်စလိုက်ပြီးထားတာပေါ့ဗျာ4ပင်စလိုက်ပြီးထားတာဒီကျွန်တော်တို့ဒီတပင်းမှာထပ်ပြီးရတယ်ဆိုရင်တော့5ပင်မြောက်ပေါ့နော်ဒါကတော့ကံကောင်းရင်တော့ရမှာပေါ့နော်အားလေးကျွန်တော်တွေ့လို့တစ်ချက်ဟုတ်ကဲ့တနင်္လာနေ့ဆိုပြီးတော့တနင်္လာနေ့မှာ content ဆိုပြီးတော့ content စီးနဲ့တနင်္လာနေ့မနေ့မှာ content စီးနဲ့လာခဲ့ပြီဆိုရင်သူ့ရဲ့အပေါ်ကဟိုဒီ96နဲ့8နှစ်ဒီဝန်ချင်းဖြစ်သွားတယ်ပေါ့နော်96ဒီ1 8နှစ်ဒီ3ညအဲ့တော့1 3ညဝန်ချင်းဆိုပြီးတော့မှာ1 3ညနော်ဝန်ချင်းပေါ့နော်1 3ညဝန်ချင်းဆိုပြီးတော့သူ့ရဲ့ break ကဘာလို့လာလဲဆိုတော့အင်္ဂါနေ့မနေ့ပိုင်းထွက်တဲ့နောက်လုံးနေတော့ break ဖြစ်နေစင်တယ်မှာကောင်းပေါ့နော်6ပေါ့နော်6က break ဖြစ်နေစင်တယ်ဗျာဟိုဒီမှာကြည့်လိုက်အင်္ဂါနေ့မှာစင်သွား6ပဲနော်6เนาะဒီ6ကဒီနောက်က6ကဘယ်ဖြစ်နေစင်လဲဒီနှလုံးက one chain နေစင်တယ်ပေါ့เนาะဒီကနေမတပင်ပြီးသွားပြီเนาะချက်ကြည့်ပြီးအဲ့မှာ content ဟောဒီကောင်ဒီပင်ပေါ့เนาะဒါပြောအဲ့မှာ90တနင်္လာနေ့မနေ့ပိုင်းမှာ content ဆိုပြီးထွက်လာခဲ့လို့ရှင်ဟောဒီသူ့ရဲ့အပေါ်ကအကက်ကတနင်္လာနေ့ခဏလေး one chain ဖြစ်တဲ့အတွက်6ခုဒီနှစ်တရားဒီ8 8ဖြစ်တယ်အဲ့မှာ8နှစ် one chain ဆိုပြီးတော့ထည့်ပြန်ကြရပေါ့เนาะပြီးတော့သူ့ရဲ့အင်္ဂါနေ့မနေ့ပိုင်းထွက်တဲ့ခဏရဲ့နောက်လုံးဒီ break ဖြစ်တယ်ဆိုတော့နှစ် breakအဲ့မှာ23ဆိုလို့နှစ်ပြည့်ထွက်ပါတယ်နော်8နှစ်1ချိန်နှစ်ပြည့်နော်ဒါပေမဲ့ तू ကတွဲချင်လဲတွဲမယ်မတွဲချင်လဲမတွဲဘူးဒါပေမဲ့ तू က1ချိန်တည်းလည်းပဲမဖောက်ဘူး break တည်းလည်းပဲမဖောက်ဘူးနှစ်ပြည့်ပေါ့နော်အဲ့3ညောက်တိုင်းနာနေမနေ့ပိုင်းခုန်ထွက်တယ်အဲ့တော့ဒီဘက်မှာဒီဘောက8 3ညောက်ဒီ1ချိန်ဖြစ်ပါတယ်ဟိုဒီမှာ8ဆိုပြီးထွက်ပါတယ်8 3ညောက်ဒီ1ချိန်ဖြစ်ပါတယ်ပြီးဟိုဒီခုန်ဒီ break ဖြစ်ပါတယ်ဟိုဒီမှာ complete ဆိုပြီးဒီဟာကြောင့်တခါလဲအပြီးဖြစ်သွားတာပါနော်ချစ်တော်ညာဝန်ချင်း complete ဆိုလို့ကျွန်တော် cut တော့နှစ်ခွက်ပဲရှိတာပေါ့နော်ဒါတော့အပြီးဖြစ်သွားပါတယ်နင်းနာနေ့မနေ့ပိုင်း content စီးနဲ့လာခဲ့ပြီပေါ့နော်ဒီမှာတကယ် content ဆိုပြီးဒီမှာတကယ်နော်အဲ့ဒီမှာ content ဆိုပြီးတော့တနင်္လာနေ့မနေ့ပိုင်း content စီးနဲ့ထွက်ခဲ့တဲ့သူအောက်ကကတ်ကိုကျွန်တော်တို့ချက်ယူမယ်ဟုတ်ကဲ့သူအောက်က9 0နဲ့33ဒီ9 0နဲ့33ဒီဝန်ချင်းဖြစ်ပါတယ်9 0ဒီ6 33ဒီ6ဆိုတော့6တလုံးပိုင်းဖြစ်သွားပါတော့နော်ဒီမှာ6တလုံးပိုင်းဆင်းပါတယ်ဟုတ်ကဲ့6တလုံးဆင်းပါတယ်ဘာလို့ဆင်းပါလဲဒီဘာလို့ရှိရင်သူ့ရဲ့ဒီအင်္ဂါနေ့မနက်ကနေနောက်ပိတ်ဒီ9ဒီ break ဖြစ်နေလာမယ်ဆိုတော့ဟိုမှာအပြီးဆင်းသွားပါလေ69ဆိုပြီးတော့နော်
6တလုံးပိုင်းနဲ့5ပြည့်ဆိုပြီးတော့ဒါကတော့သူကတော့တဲ့ပဲပေါ့နော်ဟိုက6 6ဖြစ်နေတော့ဘာဖြစ်သွားတာပေါ့6 9ဆိုပြီးတော့တဲ့ဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ဒီမှာတနင်္လာနေ့မြန်မာကိုကျွန်တော်တို့ဒီမှာ content စင်းထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကဒီ1ကျင်းကိုတွေ့1ကျင်းကိုယူမယ်ဆိုလို့ရှင်ဟုတ်မှာ52နဲ့32ဆိုရက်9 1ကျင်းရပါတယ်9 1ကျင်းကဟုတ်မှာ2ဆိုတဲ့အတွက်2ပြည့်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမရှိမယ်ဆိုတော့အနည်းတော့ကို9ချိန်နဲ့နှိပ်ရရပါတယ်အဲ့တော့ဒါဟိုပေးသည်ရှိပေးသည်ရှိပေါ့နော်ရှေ့မှာ၄ကက်စရက်၄ကက်စရက်ကျွန်တော်တို့မှန်ထားတဲ့အတွက်ဒါလေးကိုတကယ်လို့ထိုးမယ်ဆိုရင်တော့အခု၄ကက်စရက်ကတော့ရှေ့နှစ်ကက်ဒီအပြီးဖြစ်သွားပါဘူးဒါပေမဲ့နောက်နှစ်ကက်ဒီအပြီးဖြစ်သွားတဲ့အတွက်ကျွန်တော်တို့9ချိန်နဲ့နှိပ်ပေးဖြစ်သွားတဲ့အတွက်ကြောင့်မလို့ဘယ်လိုပဲဖြစ်ဖြစ်ကြည့်မယ်ဆိုလို့ရှင်ကျွန်တော်ဖုန်းကားနဲ့ဒီတော့ညာဆိုပြီးတော့เนาะနောက်ဘက်ကတော့ဒါ main အနေနဲ့ထားထားပါတော့เนาะဒီရှစ်ရှစ်ထွက်ပြီးတိုင်းဒီရှစ်ရှစ်ထွက်ပြီးတိုင်းသူ့ရဲ့ဒီရှစ်ရှစ်ထွက်ပြီးတိုင်းသူ့ရဲ့တနင်္လာနေ့ကလည်းဒီ9နဲ့3ညနေပေါ့เนาะ9နဲ့3ညနေကဒီသူ့ရဲ့ဒီနောက်ကမှဒီကမှပြန်ထွက်ပါတယ်အဲ့တော့ကျွန်တော်ထိုးခိုင်းတာရှိပါတယ်9နဲ့3ညနေလာအဲ့ဒါလည်းကြိုက်ပါတယ်အဲ့ဒါနဲ့9နဲ့3ညနေနဲ့လည်းကြိုက်ပါတယ်ဘယ်လိုပဲပြန်ထွက်ပါတကယ်လို့ပြန်ကြထိုးခြင်းနဲ့လူဆိုလို့ရှိရင်လည်းကျွန်တော်တို့ကိုရှေပုံတော့ညာကိုရှေเนาะအဲ့တော့ကိုပြန်ထိုးရပါမယ်เนาะပြန်ကြထိုးခြင်းလည်းပြန်ကြဆိုင်ကြီးရတယ်ရှိရအတွက်ကြောင့်မို့ဒီကလေး35ခုကိုရတော့ဒါမနည်းရောเนาะဒီ35ခုကိုရထွက်သွားပြီဒီ19ခုကြောင်အောင်မယ်เนาะ19ခုဒီနေ့ကြောင်အောင်မယ်ဒီခုကြောင့်ပတိ3ကြောင်အောင်မယ်เนาะမှပြန်ကြထိုးမှပြီးတော့98အပေါ်အောက်3ရက်တွင်ပေါ့နော်ပြန်ကြဖို့တော့ဘူးနေတီအဲ့ဒါပြင်မယ်9နှစ်3ညနှစ်ကတော့ပေါ့နော်ဆိုးခဲရပါတယ်နော်ပြင်းနာနေ616ပြီကတော့ပြတ်ပါတယ်နော်ဒီကောင်ကတော့မှားတယ်ဆိုတော့ဒီကပြေးလိုက်တာမှားပါတယ်ဒါပေမဲ့ဒီ35ခုပြေးရတော့ထွက်သွားပါတယ်ပြီးတော့အင်္ဂါညနေမှာကျွန်တော်6ပိုင်းလို့ပြီးတာဒါကလင်နာရနေပြီးကြည့်ပြီးတော့ဒီကရိုးရိုးရှင်းနေပြေးလိုက်တာနော်ဒီကတော့အနီးကပ်ပေါ့နော်မဖြစ်မနေ9နဲ့20ရာထိုးထားတယ်တို့ကြာငါနေတော့เนาะဒီ9.20ကမဖြစ်မနေထည့်ထိုးလို့เนาะထည့်ထိုးရအောင်เนาะဘာလို့ဟိုအနီးကတွေးလို့ကအနီးကတွေးလို့ကသူကလင်နာဆိုင်ထဲမှာသူတိုင်းတော့ဒီမှာသူကအပီးမဖြစ်ဘူးလို့သာပြောတာเนาะဒီနှစ်ကက်ကကျွန်တော်တို့ဘရိန်းနဲ့အပီးမဖြစ်ဘူးဆိုမြဲသူကဝမ်းကြီးကနှလုံးလုံးတဲကြသွားပါเนาะ7နှစ်ကိုတစ်တုံညာဟောဝမ်းကြီးနှလုံးလုံးဒဲကြသွားလို့ရှင်တော့သူကအပြီးမဖြစ်ဘူးဝမ်းကြီးနှလုံးလုံးဒဲမကြတော့တလုံးလဲလာညိရဆိုတော့ဗရိန်းနဲ့လာကပ်ပြီးတော့အပြီးဖြစ်တယ်เนาะအဲ့လိုမျိုးရှိရဒီမှာဒီနှစ်ကတ်เนาะခုနဝမ်းကြီးကိုနှိပ်ပြနေတော့90တကယ်လို့အဲ့ခုနဝမ်းကြီးကိုလည်းဒဲတစ်ချက်တည်းပြန်ထိုးရပါသေးတယ်ဒဲပြန်ထိုးရပြီပါတကယ်လို့ဗရိန်းဒီညနေမှာထွက်မယ်ဆိုတော့ခုနကြီးဒဲထွက်လာနိုင်ပါတယ်အဲ့တော့ခုနဒီ3ခုပေါ့เนาะဒီ3ခုဒါလေးဒီလေးပဲဒီ35ခုခုလည်းပြန်ထိုးရတယ်เนาะသူကျွန်တော်3ရက်စာပြီးထားတဲ့ဟာကတော့ဟိုဒီ35ခုဆိုထွက်တယ်ဒီ398ခုတော့မထွက်သေးဘူးပြီးကျန်တာတွေလည်းမထွက်တာတွေရှိသေးတယ်ပေါ့နော်ဒီနေ့ထွက်ရမယ့်ဟာရောမနေ့ကထွက်ရမယ့်ဟာရောရှိတယ်အဲ့တော့ဒီဗီဒီယိုဖန်ရှိသွားမှဆိုတော့အများကြီးရရှိမှာပြတော့ဘူးတကယ်လို့ဒီကျန်တာယူသိကျင်နေဆိုလို့ရှင်တော့ဟိုကျွန်တော်အရှိရဒီရှိရ3ရက်စာပေါ့နော်29 28 29 3ရက်စာဗီဒီယိုဖန်မှာဝင်ကြည့်ပါလို့နော်အားလုံးပဲဒီနေ့မှာအောင်မြင်ကြပါစေ